စတင်လှူဆောင်ရန် Foodpanda Portal Restaurant တို့သွားပါစားတော့ဆိုင်ပေါ်ရဲမှကြိုဆိုပါသည်တင်မပုံတင်ထားသော email လိပ်စာနှင့်ပြိုဝက်နံပါတ်တို့ဖြင့်စားတော့ဆိုင်ပေါ်ရဲသို့ဝင်ပါတင် profile တွင်တင်ဖုန်းနံပါတ်အားထည့်သွင်းခိုင်းနိုင်ပါသည်ဖုန်းနံပါတ်အားနောက်တစ်ကြိမ်အကောင့်ဝင်သည့်အခါအသုံးပြုနိုင်ပါသည်ကောင်းတို့ဝင်ပြီးပါကတင်ကြိုင်းနှစ်တက်ရာကိုပြောင်းနိုင်ပါသည်ဆက်သွယ်ရန်အချက်လက်အောက်တွင်ပေါ်ရဲတို့ဝင်ရန်အသုံးပြုခဲ့သောဖုန်းနံပါတ်ကိုထည့်သွင်းခြင်းပြင်ဆင်ခြင်းတို့ပယ်ဖျက်ခြင်းပြုလုပ်နိုင်ပါသည်ဘာသာစကားအောက်တွင်ကြိုင်းနှစ်တက်ရာဘာသာစကားကိုပြောင်းလဲခြင်းတို့ပြင်ဆင်ခြင်းပြုလုပ်ပါတင်တွင်ဆိုင်ခွဲများရှိပါကဤနေရာတွင်ဆိုင်ခွဲများအတွက်ပြောင်းလဲပြင်ဆင်မှုများပြုလုပ်နိုင်ပါသည်dashboard ဒီတင့် order များနဲ့အခြေအနေကိုခြုံငုံသုံးသပ်ချက်ပေးပါသည်တင့်လုပ်ငန်းဝင်ငွေနှင့်လုပ်ငန်းစွမ်းဆောင်ရည်အကျဉ်းချုပ်ဤနေရာတွင်တင့်လုပ်ငန်းအကျဉ်းချုပ်၏ရက်စွဲအပိုင်းအခြားကိုစစ်ထုတ်နိုင်ပါသည်သို့မဟုတ်တင့် order နှင့်ဝင်ငွေများကိုတပတ်နှင့်တပတ်နှိုင်းရှင်ပါလက်ရှိနှင့်ယခင်က order များကို order များစာမျက်နှာတွင်ကြည့်ပါအော်ရာအခြေအနေနှင့်အသေးစိတ်အချက်လက်များကြည့်ရန်တင်ကြည့်လိုသောအော်ရာကိုနှိပ်ပါ။ဒီအော်ရာများကို Excel ဖိုင်အဖြစ်ထုတ်ယူရန်ဤနေရာကိုနှိပ်ပါ e-file ကိုသင့် email လိပ်စာသို့ပေးပို့ပါမည်။အကြောင်းပမာဏကိုခြေရာခံပြီးအစီရင်ခံစာများဖြင့်လုပ်ငန်းလည်ပတ်မှုလမ်းကြောင်းများကိုခွဲခြမ်းစိတ်ဖြာပါ။စီစဉ်ရေးဆွဲခြင်းနှင့်ဘတ်ဂျက်ဆွဲခြင်းတို့ဖြင့်တင့်လုပ်ငန်းကိုပုံမှန်ထိရောက်အောင်မြေတို့လှုပ်ဆောင်နိုင်သည်ကိုကြည့်ရှုရန်တင်ဤအယောင်းစီရင်ခံစာများကိုစစ်ဆေးပါတင့်အော်ရာနှောင့်နှေးမှုနှင့်ငင်းပယ်မှုများအကြောင်းလေ့လာရန်လုပ်ငန်းလည်ပတ်မှုစီရင်ခံစာများသို့သွားပါတင်ဤရှိပြီးသားဝယ်သူများကိုနားလည်သဘောပေါက်ပြီးဝယ်သူအစ်စ်များဆွဲဆောင်ရန်ဝယ်သူအစီရင်ခံစာများဖြင့်လေ့လာပါစီရင်ခံစာများကိုစသို့မဟုတ် Excel format ထုတ်ယူရန်စီရင်ခံစာကို download ပြုလုပ်ရန်ကိုနှိပ်ပါ။ဒီစာများဖြင့်တင်းဤဘန်နာရေးကိုခြေရာခံပါ။ဒီစာများသည် Foodpanda မှတဆင့်တင်လက်ခံရရှိသော order များအားလုံးကိုစုစည်းပေးပါသည်။ဤနေရာတွင်ပေးဆောင်ရသည့်အခကျေးငွေနှင့် commission များကိုခွဲခြမ်းစိတ်ဖြာကြည့်ရပါမည်။ထုတ်ပေးသည့်ပြေစာပေါ်အခြေခံ၍ဖွင့်ဖန်တာမှငွေပေးချေမှုများကိုစစ်ဆေးရန်ငွေပေးချေမှုအကြံပြုချက်ခါကိုစစ်ဆေးပါ။အောက်သို့ဆွဲချသောခလုတ်ကိုနှိပ်ခြင်းအားဖြင့်ပြီးတန့်ပြေစာအသို့ငွေပေးချေမှုအကြံပြုချက်အစီရင်ခံစာကို download ဆွဲပါ။အော်ရာများပယ်ဖျက်ခြင်းနှင့်ဝယ်သူများကိုစိတ်ကျေနပ်မှုမရှိစေခြင်းမှရှောင်ကျဉ်ရန်တင့်ဆိုင်ဖွင့်ချိန်များကိုအမြဲအတိတ်ပြုလုပ်ပါ။ဆိုင်ဖွင့်ချိန်များဖြင့်တင့်ဆိုင်ဖွင့်ချိန်များကိုထပ်ထည့်ခြင်းတို့ပြင်ဆင်ခြင်းများပြုလုပ်နိုင်ပါသည်အထူးခါသမယများအတွက်အထူးချိန်များကိုထပ်ထည့်ခြင်းတို့ပြင်ဆင်ခြင်းများပြုလုပ်နိုင်ပါသည်မီနူးစီမံခန့်ခွဲမှုဖြင့်ဆွဲဆောင်မှုရှိသောမီနူးတစ်ခုဖန်တီးပါခင်းလျာများကိုဖန်တီးပြီးအန်လုပ်ပြုလုပ်ပါနင်းတို့ကိုအမျိုးအစားခွဲခြင်းဖြင့်ဝယ်သူများအနေနဲ့ပစ္စည်းများကိုပြည်မြန်စွာရှာဖွေနိုင်မှာဖြစ်သည့်ရွေးချယ်မှုအုပ်စုများနှင့်စိတ်ကြိုက်ရွေးချယ်စရာများအတွက်ရွေးချယ်မှုများရှိလေပါရှိရမည်။ Foodpanda မှာအယောင်းမြင့်တင်ပြီးကြော်ညာပါ။ဤဈေးကွက်ရှာဖွေရေးကရိယာများဖြင့်ဝယ်သူများကိုဆွဲဆောင်ပြီးရယူပါတင့်တွင်ရှိသောလျှော့ဈေးကမ်းလှမ်းမှုအသစ်များကိုမျှဝေခြင်းဖြင့်တင့်လုပ်ငန်းကိုလူအများသိအောင်ကြော်ညာပါ။အသုံးပြုသူစီကံမှန်ကွဲမှုဖြင့်တင့်ဖွဲ့ကိုစတင်လုပ်ဆောင်ပါ။အသုံးပြုသူစီမံခန့်ခွဲမှုဖြင့်ပေါ်ရဲသို့အသုံးပြုသူများ၏အခန်းကဏ္ဍများနှင့်ဝင်ရောက်မှုများကိုဖန်တီးခြင်းပြင်ဆင်ခြင်းနှင့်စီမံခန့်ခွဲခြင်းများပြုလုပ်နိုင်ပြီးအကူအညီလိုအပ်ပါသလား University ရှိကျွန်ုပ်တို့၏တင်ကြားရေးလမ်းညွှန်များနှင့်ဗီဒီယိုများမှတဆင့် Foodpanda လုပ်ငန်းဆောင်ရွက်မှုနှင့်ကိရိယာများအကြောင်းပုံမိုလေ့လာပါ။သင်ရှာဖွေနေသည့်အရာကိုရှာမတွေ့ပါက
တို့ပြဿနာကိုအမြန်ဖြေရှင်းလိုပါကတင်တောင်းဆိုချက်ကိုရိုးရှင်းစွာတင်ပြပြီးအကူအညီဌာနမှတစ်ဆင့်အကူအညီရယူပါ။အစဉ်သင်းဖြစ်ပြီလားဒီနေ့ပဲတင့်လုပ်ငန်းကိုစတင်စီမံခန့်ခွဲပြီးတိုးတက်အောင်လုပ်ဆောင်လိုက်ပါ။